ချင်းများအားလုံးမင်္ဂလာပါ။အခုကျွန်တော်ပြောပြပေးမယ့်အကြောင်းအရာတော့သချင်းတီဆိုခြင်းကနေရရှိတဲ့အကျိုးကျေးဇူးတွေအကြောင်းကိုမျှဝေပေးချင်ပါတယ်။သချင်းဆိုတာကိုဝါသနာပါတဲ့သူတွေအတွက်တော့တည်ငောင်းပါပဲ။သချင်းတီဆိုခြင်းကပေးစွမ်းနိုင်တဲ့အကျိုးကျေးဇူးတွေကတော့အများကြီးရှိပါတယ်။တချို့ကြတော့လေသချင်းကိုကိုယ့်ရဲ့ဝါသနာအရဆိုကြတာလည်းရှိတယ်လို့ကိုယ့်ရဲ့အတ္တဘဝကြောင့်အလုပ်အဖြစ်ရွေးချယ်ကြတဲ့ဂိဒပညာရှင်တွေအများကြီးရှိပါတယ်။လူတွေကတော့သချင်းဆိုနေရရင်စိတ်ထည့်အလိုလိုပျော်ရွှင်လာတတ်ကြပါတယ်။ဒီချိုးနေရင်တော့တချင်းကြီးနေတက်ကြပါသေးတယ်။ဒါကြောင့်မလို့တချင်းဆိုခြင်းကနေရတဲ့အကျိုးကျေးဇူးတွေကိုကျွန်တော်ခုဖော်ပြပြမှာဖြစ်ပါတယ်။ကျွန်တော်မပြောပြခင်ကျွန်တော်ရဲ့ channel ကို subscribe လေးမလုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ထားပြီးတော့ကျွန်တော်တောက်ဆွေးချင်ပါတယ်။နံပါတ်1တချင်းဆိုခြင်းဟာစိတ်ပျော်ရွှင်စေပါတယ်အသက်ကွေးနေတဲ့အချိန်ဒါမှမဟုတ်ဝမ်းနေတဲ့အချိန်တွေမှာတချင်းအော်ဆိုပြီးစိတ်ဖြစ်ရောကြည့်လိုက်ပါတချင်းဆိုခြင်းကစိတ်ကိုလွတ်လပ်ပေါ်ပေါ်သားစေတဲ့ဟော်မုန်းဓာတ်တွေတိုးလာစေပါတယ်နံပါတ်2တချင်းဆိုခြင်းဟာအိုက်ကျူးမြင့်စေပါတယ်တဲ့လေလာဆန်းစစ်ချက်တွေအရတော့ဂီတပညာရှင်အများစုကတာမန်လူတွေထက်ပိုးပြီးအိုက်ကျူးမြင့်ကြတယ်လို့ပြောပါတယ်ဒါကြောင့်တချင်းဆိုခြင်းကတင့်ကို IQ လေးပဲမြင့်တက်စင်မှာဖြစ်ပါတယ်။နံပါတ်3တချင်းဆိုခြင်းဟာသွေးဖိအားလျော့ကျစေပါတယ်တဲ့။သွေးတို့ရှိတဲ့သူတွေအတွက်တချင်းဆိုခြင်းကိုအလေးအချိန်ပေါင်းတစ်ခုနဲ့သတ်မှတ်နိုင်တယ်နော်။တချင်းတီဆိုခြင်းကလည်းသွေးဖိအားကိုလျော့ကျစေတယ်လို့ဆေးပညာရှင်များကဆိုထားပါတယ်။နံပါတ်4တချင်းဆိုခြင်းဟာအရွေတင်မှုပြုစေပါတယ်။ချင်းဆိုလိုက်တဲ့အခါမှာမျက်နှာပြင်ပေါ်ကကြွက်သားများလှုပ်ရှားရတဲ့အတွက် face message ပြုလုပ်ပေးတယ်လို့ဖြစ်သွားပါတယ်တဲ့။ဒါအပြင်သွေးလေပတ်မှုကိုလည်းကောင်းမွန်စေတဲ့အတွက်အသားအရေဝင်ပါပြီးအရွေတင်မှုပြုလှပစေပါတယ်လို့ဆိုပါတယ်။မှန်တယ်နော်။နံပါတ်5တချင်းဆိုခြင်းဟာအဆုတ်အားကောင်းစေပါတယ်။အဆုတ်ရဲ့လှုပ်ရှားမှုအားနည်းရင်အဆုတ်အားနေပြီးလှုပ်ရှားမှုအကောင်းရင်အဆုတ်အကောင်းပါတယ်။တချင်းတီဆိုခြင်းကတော့အဆုတ်အကောင်းစေတဲ့အတွက်တက်လုံကောင်းစေပါဖြစ်ပါတယ်။နံပါတ်6တချင်းတီဆိုခြင်းဟာမှန့်ညံအားလေးကောင်းစေပါတယ်တဲ့။အထူးသဖြင့်ကလေးငယ်တွေကိုညံကောင်းစေဖို့အတွက်လက်ချင်ပြတဲ့အခါမှာတချင်းတန်စင်ကြပြားလေးတွေနဲ့အလေးအချင်းလုပ်ပေးတာကတော့အကောင်းဆုံးမျိုးနဲ့တရားလို့ဆိုထားပါတယ်။တချင်းနားထောင်ခြင်းတချင်းတီဆိုခြင်းကနေမှန့်ညံဖွံ့ဖြိုးစေဖို့အထောက်အကူပြုပါတယ်တဲ့။ကဲအားဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီနေ့ချင်းများအားလုံးဒီဗီဒီယိုလေးကိုကြည့်ပြီးတော့မှတချင်းများများဆိုဖို့ကျွန်တော်တိုက်တွန်းလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်